မင်္ဂလာပါချစ်တို့ရေ cooking with blessing ရာနေပြန်လဲကြဆူလိုက်ပါတယ်ဒီနေ့အိမ်မှာ blessing ရာ show you ramen လေးလို့စားဖြစ်တယ်ရှင်ကိုနေ့က blessing ရာ japan ramen ကျုပ်လေးလို့ပြလိုက်တော့တချို့ fan တွေကလေဒီခေါက်ဆွဲလေးလည်းလို့ပြပါဆိုလို့ blessing ရာဒီနေ့လို့စားဖြစ်တယ်အဲ့ဒါကိုလေအရသာရမ်းမိုက်တာเนาะကဲအရသာတော့လေတကယ်ဆိုင်အတိုင်းပဲเนาะဒါကြောင့်ချမိတ်စီတို့ပြန်လဲပြန်มาလို့စားနိုင်အောင် blessing ရာအသေးစိတ်လေးပေါ်ပြထားပေးပါတယ်ကဲဒါဆိုရင်เนาะအခုပဲစတင်လိုက်ရအောင်ပါချမိတ်စီတို့ရေး let's go right nowလဲစားတင်ကြမယ်ဘလဆန်တော့ဝက်သားနဲ့လုပ်ပါမယ်သုံးထပ်သားဆိုတော့ပိုကောင်းတာเนาะညက်သားတော့အမဲသားနှုတ်လည်းလုပ်လို့ရပါတယ်လို့ကဲဒီဝက်သားအရန်ထူတဲ့အတွက်ကြောင့်ဘလဆန်ကတလူပပလေးအဲ့ဒါကိုစားရဲငရုတ်ကောင်းရဲထည့်ပြီးတော့မှလက်နဲ့တေချာပုတ်ပေးမယ်เนาะကဲလက်နဲ့တေချာဟိုဘက်ဒီဘက်ပုတ်ပြီးသွားတဲ့အခါမှာသူ့ကိုလေလှိမ့်လိုက်မယ်လေပြီတော့ချိုးနဲ့ပြန်ပြမတင်းတင်းလေးချီပေးမယ်နော်ဆစားတဲ့အခါမှာအဝိုင်းလေးကိုပြန်လီးပေးမထည့်စားချင်ပြန်ရာမဲမှာတတော်လေးကိုအရသာထူပါတယ်လို့ခဲ့တယ်ဆိုရင်တော့ဝက်သားတွေအားလုံးကိုပြန်စံတော့ကခဏလေး၄နာရီလောက်ကိုထားလိုက်တယ်နော်ကဲ၄နာရီထားပြည့်တဲ့ဝက်သားကိုရေခဲတတနဲ့ပြန်ထုတ်လိုက်မယ်ထုတ်ပြီးတော့အဲ့ဒါကိုပြန်စံတော့ကစီလင်းနဲ့ထည့်ပြီးတော့မှသူ့ကိုလေဒီမျက်နှာပြင်နေပေါ့ကွယ်အဲအဲ့ဒါလေးကိုနည်းနည်းရဲရဲလေးဖြစ်လာအောင်ရဲရဲလေးဖြစ်လာအောင်ပလဆန်ရတော့ကအဲ့ဒါကိုကင်ကြော်ပေးတဲ့တဘောပေါ့ rose လို့ပေးတဲ့တဘောပါလို့ခဲတယ်လို့ပုံစံလေးခဲဒါလေးကိုစစ်ရှည်ရှည်လေးနဲ့အားလုံးမျက်နှာပြင်နေအယောင်လေးတွေဖြစ်လာပြီဆိုတော့လေအဲ့ဒါကိုပလဆန်တို့ဒီရေကိုပြန်တဲမယ်ပြီးတော့အဲ့ဒါကိုပြုတ်ပေးရပါမယ်လို့ရေတန့်ထဲမှာထည့်ပြီးတော့မှအိုးတလုံးထဲမှာဒါတွေအလုံးကိုထည့်လိုက်မယ်။ကဲအဲ့မှာဘာတွေထည့်ရမလဲဆိုတာနော်။ကြက်သွန်ရဲ၊ကြက်သွန်ဥလိုက်ထည့်မယ်အလုံးကြီးကြီးချင်းရဲ၊ပြီးရင်ကြက်သွန်မိတ်ကိုလည်းထည့်မယ်၊ပင့်ကွန်ဘိုအပြားရဲ၊ကြက်သွန်ဖြူရဲအဲ့ဒါတွေထည့်ပေးမယ်နော်။ကဲဒါဆိုပလဆန်တို့ကကြက်သွန်ကိုဒီလိုဥကြီးထည့်ချင်အပြင်နောက်ဆုံးမှာအဲ့ဒါတွေအလုံးယူပစ်ဖို့ဖြစ်တယ်နော်။အသားနဲ့စွပက်ကြအောင်ခဲအမစားရဲ့ငရုတ်ကောင်းရဲ့ချက်သားမုန်လေးနဲ့ထည့်ပြီးတော့မှငရုတ်ကောင်းတော့အရာထည့်ပြီးတော့မှပြဆိုခဏလေးစူအောင်တဲလိုက်မယ်နော်စူလာပြီဆိုရင်အပေါ်မှာသူကအငစ်အကြေးတွေကိုပြဆိုတော့ဖယ်ရှားပေးလိုက်ရအောင်ဒါတော့ကိုလက်စထရောအားလုံးကိုဖယ်ရှားရမှာဖြစ်ပါတယ်လို့တန်တန်လေးဖယ်ရှားပြီးပြီဆိုရင်တော့ပြဆိုအဲ့ဒါကိုမြေအေးလေးနဲ့လေနှစ်နာရီလောက်ကိုအဲသူ့ကိုပြုတ်ထားပေးရမှာဖြစ်ပါတယ်လို့ဟင်းရည်လေးကတော့တော်တော်လေးဝေးနေပြီเนาะပြီးတော့ blessure တော့အဲ့ဒီကင်ကြော်လုတ်ထားတဲ့အသားတွေကလည်းရဲပြီးတော့မှလေစားချင်းစပွဲလေးဖြစ်နေပါတယ်လို့အဲ့ဒါကိုကဲဟင်းရည်လေးတွေရတော့မယ်ဆိုတော့လေအရွက်ကလေးပတ်ချွဲလေးတွေ blessure တော့ပြုတ်ထားပေးမှာเนาะအရွက်ကတော့ကိုကြိုက်တဲ့အရွက်ပါလို့ကဲမဟင်းရည်ကိုတူချိလိုက်တဲ့အခါမှာတော်တော်လေးကိုနူးအင်နေပြီခက်တာဆိုတော့ပြလဲဆိုတော့အဲ့ဒါကိုစားချင်နေပြီဆိုတော့အဲ့တော့လီးဖို့ပြလဲဆိုတော့အင်းလေးနည်းနည်းခံထားမယ်เนาะဂျာနဲ့ဟာကိုတော့ဆက်ထပ်ထားလိုက်မယ်ပေါ့ကဲတွေ့လားအဲ့လိုအဲဝိုင်းပြီးတော့မှလီးတဲ့အခါမှာကြာရင်ခေါ်ဆွဲထဲမှာထည့်စားတဲ့အခါမှာလေအရန်ကိုအရတာရှိပြီးတော့မှသူစားချင်စပွဲလေးဖြစ်တာပဲပင်ပေါက်လည်းအဓိကထင်ရပါမယ်လို့ပဲပင်ပေါက်ကိုလည်းအများကြီးပြုတ်ဆံမလို့ตาလေးအตาလေးထည့်ပြီးခုကျုပ်ဦးเนาะကျုပ်ဦးလေယေစုထဲမှာထည့်မယ်ပြီးရင်6မိနစ်လောက်ပြုတ်ပြီးတော့မှဒီရေခဲရေမှာစိတ်ပြီးမှခွာလိုက်မယ်ကဲဒါဆိုရင်เนาะအဲ့ဒီကျုပ်ဦးပြုတ်တဲ့အထဲမှာပြဆင်ရဲတို့ရာမန်ကျုပ်ဦးဘယ်လိုလုပ်တယ်လဲဆိုတော့ပြဆင်ပြောပြမယ်เนาะကဲလိုအပ်ချက်တရားတော့ဒါပါပဲလို့ကဲရေနည်းနည်းထည့်မယ်ပြီးတော့အဲ့ဒီထဲမှာကဲဒါတော့ဂျပန်ပဲငံပြာရေလေးထည့်လေးစွန်းထည့်ပါတယ်เนาะပြဆင်တော့လေးစွန်းထည့်ပြီးတော့မှအဲဒါကတော့အဲဒီမီရီလို့ခေါ်တဲ့ဒီအချိုလေးပေါ့အဲ့ဒါကိုလည်းလေးစွန်းထည့်မယ်ကဲဒါကတော့ဂျပန်ဟင်းချက်အရက်ဒီစက်ကေကနှစွန်းလောက်ပဲထည့်ပြီးတော့မှတကြားတကယ်လို့အချိုကြိုက်တယ်ဆိုတကြားတစ်စွန်းလောက်ထည့်မှရောသမောင်မိပြီးခဏလေးသူ့ချက်ပေးရပါမယ်လို့ပြီးရင်တော့ပြည်စွန်းတော့အဲ့ဒီကျုပ်ဦးကိုအဲခွာပြီးတော့မှလည်းအေးခံထားမယ်အခါကျရင်အဲ့ဒီကျုပ်ဦးကအထဲမှာမကြက်ရဘူးပေါ့နော်အဲ့ဒီသူရဲ့အနစ်ကပျော်ပျော်လေးရှိနေဖို့အရေးကြီးတယ်ပေါ့နော်။ကဲခွဲလိုက်ဒီလိုအနေထားလို့ကဲစားကြည့်မယ်။အရသားတော့လေတမိုးထူးခြားတယ်နော်။တခြားကျုပ်ရိုးရိုးနဲ့လုံးဝမတူတော့ဘူး။အရသားကပြောင်းသွားတာ။ကဲဒါပြီးရင်နော်ပြည်စုံရာမန်ခေါက်ဆွဲကိုလုံစားဖို့ရင်းကြီးပါ။ကဲ
တွေ့လားကျုပ်ဦးလေးကအနစ်ကအဲ့လိုပုံစံလေးခဲ့ဒါဆိုရင်ရာမန်ကိုပြဆိုလို့ပြုတ်ပါတော့ဒါလေးဒီမိပါလို့ဒီရာမန်လေးကခဏလေးပဲအရန်ပြုတ်ဆံမလို့သူကအချောက်မဟုတ်ဘူးလေအဆူဆိုတော့ဘယ်လိုဆိုရင်ခဏလေးအဲ့ဒီထဲမှာပြုတ်လိုက်ပြီးတော့မှဒီရာမန်ကိုဒီခေါက်ဆွဲစားခတ်ဒီမှာပြုတ်ပါလို့ပြဆိုပြောချင်ပါတယ်ကဲကွာဒီစားတော့မယ်ဆိုမှဒါလေကဲခဏကျုပ်ဦးပြဆိုတော့ကျုပ်ဦးကိုအဲနှစ်ထားတဲ့အရေရလဲဒဇွန်နဇွန်လောက်ထည့်ပြီးတော့မှဟင်းရည်လေးကိုထည့်လိုက်မယ်ကဲစုဟင်းရည်လေးကတော့ share ဖြစ်နေပါပြီเนาะကဲဒါဆိုရင်အဲ့ဒါကို mix လုပ်ပြီးတော့မှခဏပြဆိုတော့ပူပူလေးအဲဒီပြုတ်ထားတဲ့ခေါက်ဆွဲကိုတစ်ခါတည်းထည့်လိုက်မှာအေးထည့်တာမဟုတ်ဘူးเนาะကဲအမဝတာဖတ်လေးတွေထည့်မယ်စချင်းစပွဲလေးပြင်ဆင်ကြမယ်ပေါ့ကွယ်ကဲကြည့်ရင်လည်းကိုတော်တော်လေးကိုစားချင်နေပြီเนาะဘလဲဆိုရင်သုံးပွဲပြင်ပြမယ်เนาะဒါတော့ရိုးရိုးလေးပေါ့ရိုးရိုးအဲတားငယ်လေးအတွက်ကဲရိုးရိုးလေးအမအရွက်ကလေးထည့်ပေးမယ်ပဲပင်ပေါက်လေးရယ်ပြီးရင်ချက်သွမ်းမိတ်လေးကိုအဲဆင်ထားတာရယ်ပြီးရင်တောက်တောက်ဆင်ထားတာရယ်ကဲဒါဆိုတာပြည့်သွားပြီเนาะကဲကြည့်ပါအောင်တကက်စားချင်စပွဲရာမန်နူဒယ်လေးရပါပြီလို့ကဲချမိစေတော့တကယ်ပဲလှူစားကြပါနော်အရှာမိုက်တာလို့ကဲစားလို့ရပါပြီဒီတပွဲလေးကတော့ချမိတ်ဆွေတို့လည်းကြွေးပါတယ်ကဲအခုကဒီခုံဘူးကိုပြဇန်တော့ပြုတ်ထားတာဟုတ်တယ်ဟုတ်အဲ့ဒါကိုပပလေးလီတာပေးမယ်ကဲဒါဆိုရင်တော့အဲ့ဒီ sauce လေးတွေကိုနဇွန်ထည့်ပြီးတော့မှဒီ soup ကိုပြဇန်တော့အဲ့ဒီချုပ်ဥကြက်သွန်နီးဥလေးတွေကြောင့်ယူပြည့်လက်ရတယ်နော်အဲ့ဒါကဲဒီထဲမှာတခုကနန်းစီကိုတိုင်းလုတ်ထားတဲ့နန်းစီရဲ့ပြင်ရိုးရိုးနန်းစီမွေးရီကိုထည့်ပြီးတော့မှဒါကပုံစံတစ်မျိုးလေးပေါ့နော်ဒါဆိုရင်တခါတည်းအဲရာမန်ပြုတ်ထားတဲ့ကောက်ဆွဲကိုထည့်လိုက်မယ်ဒါရာမန်အဲကိုအဲ့လိုပြင်ဆင်တဲ့အခါမှာဒီလိုပြပြလေးလုပ်ပေးပါလို့ကဲအဲ့ဒီအပေါ်မှာမှအသားလေးတွေထည့်မယ်နော်ကဲဒီတခါတော့ကျုပ်ဦးကိုတိုင်းလုတ်ထားတဲ့ကျုပ်ဦးရာမန်ကျုပ်ဦးကိုထည့်ပြီးတော့ကွန်ဘိုလေးကိုတောက်တောက်ဆင်းမယ်ပြီးရင်အဲမှာအရွက်လေးတွေထည့်မယ်ပဲပင်ပေါက်တော့ခဲ့ဒါဆိုရင်တော့အရန်ကိုပြည့်ပြည့်စုံနဲ့ရာမန်ခေါက်ဆွဲလေးရတော့နောက်ထပ်တစ်ပွဲပြန်ရပြန်ပြီခဲ့စားလို့ရပါပြီရှင့်ချမိတ်ဆွေတို့လည်းကြွေးပါတယ်ပါဇက်ဟာနော်ခဲ့အရောက်စီတန်းကိုထည့်ပေးမယ်ခဲ့မြည်ချိမယ်နော်ဝေါမြည်ချိတော့လေအရှမ်းမိုက်တာခဲ့ဒါကတော့တားကြီးအတွက်ကိုတိတံပြန်လုပ်ပေးတာသူလည်းအရှမ်းမိုက်တယ်ကဲဒါရာမန်ရှိုယူရာမန်ခေါက်ဆွဲလေးပါရှင့်အရာမိုက်တာနော်ကလေးတွေကတော့အရာကြိုက်အရာတာလေးကလည်းတကယ်ရာမန်သူ့ရဲ့ရှိုယူရာမန်အရာတာလေးအတိုင်းပါပဲလို့ဘိုင်ဘိုင်ပါနောက်ပို့စမှာပြန်ဆောင်ကြမယ်နော်